နေနဲ့ဝင်ကျူကိုနဲ့မခေါ်တော့နော်နေငါပြောရလေဝင်ကျူကိနေဖြစ်တာခင်ရင်ချောကြောင်မလို့နေကခင်ချောမခေါ်ချင်ပါဘူးခင်ချောနဲ့ကိုတင်းလိုက်ခေါ်နေလို့ခေါ်နေရပါပြီးတော့ခင်ချောနဲ့ဝင်ကျူကိတဲ့နဲ့ကိုပို့ခင်နာအဲ့ဒါဆောငါသူ့မခေါ်ဖို့တော့စီစဉ်ပြီးတော့သူကအတင်းစကားလာပြောလို့ဆိုပြီးနင်ကိုယ်တိုင်ငါကလေးပေါ်မှာပြောတာနော်အချိန်တိကျနဲ့ပြောရမလားခင်ကျော်နဲ့ငါနဲ့စုမွေးနဲ့အပြင်ထွက်ထိုင်တော့ငါနိုင်ပေါ်လာပြောမနေနဲ့နဲ့ခေါ်စိတ်ဆောက်ပြီးမဆိုင်ဘူးစိတ်လည်းမဝင်စားဘူးနင်ပြောလို့နင်အကြောင်းနင်သိပေါ့ဆောက်ပေါ်ရှောက်ပြောမိနေဆောက်ပေါ်ရှောက်လုံးနေနဲ့အကုန်လုံးနင်အကြောင်းနင်အကုန်လုံးသိပြီးသားဘယ်သူနင်ပေါ်ပြောမနေပါနဲ့နင်ကိုနင်သိပေါ့ဘသူမှနင်အကြောင်းစိတ်ဝင်စားပြီးရှောက်ပြောမနေဘူးဒီလားနင်ကသူများအကြောင်းစိတ်ဝင်စားပြီးရှောက်ပြောနေရပြီးတော့ငါ့ကိုတိုင်းငါမသိဘူးထင်နေတယ်အကုန်လုံးသိရသည်လားပွေးရှိရလေရှိရနေဆောက်ကြည့်အောင်လူတိုင်းသိသွားလေနင်ကအရင်တော့ကျတော့ငါတို့ကပဲနင်ကိုအနိုင်ဝိုင်းကျင်တာလို့နင်ပြောရလေနော်ပြောအဲ့ဟာဘယ်ကနေပြန်လဲဆိုတာလည်းငါသိရပွေးလားပြောမနေနဲ့အင်းနေရလိုမျိုးပန်းတို့တွေလှုပ်ပြီးကိုပြောတာကိုမဟုတ်ပါဘူးငါမပြောခဲ့ပါဘူးဆိုပြီးလှုပ်တော့နင်တော့ဖာကျိုးရှိရောနင်မပေါင်းနေဘူးဆိုနင်မပေါင်းချင်လို့ပြောမှာမဟုတ်လားငါမပြောခင်နေခင်ကျော်ကနင့်ကိုမပေါင်းချင်တော့နော်ပွေလာပြောနေနေကိုကလည်းနင်ကသာစောက်ပွေလုံးနေရအခုနင့်ကိုဘယ်သူမှပေါင်းမဲ့သူမရှိလို့နင်ကဟွာဖြစ်နေရမလားနော်တောက်ကြအောင်ငါတို့ကနင်းလုံးမချူစားနေတယ်ဟွာဖြစ်နေသီလားနင်းလုံးမချူစားနေတယ်ငါတို့ကနင်းထပ်တာနေပြီနော်နင်းသားယောက်ျားလေးစီကချူစားလိုက်မိန်းကလေးတွေကချူစားလိုက်နေစောက်ကောင်မှာပွေပြောနေတယ်နင်းအဆောင်မှာခိုင်နေစီဖြူနေမိန်းကလေးချင်းလောက်တိုင်လားငါအကုန်မသိရနော်အေးအဲ့ဒါတွေကိုမပြောဘဲနဲ့နေနေငါ့ကိုပို့ပြီးစိတ်တူလာအောင်လားမလုပ်နဲ့ဘာလို့ဆောက်ရလာရှုံနေအောင်အေးငါ့ကိုဆဲထားနော်နင်းနဲ့ခိုင်နေစီဖြူလောက်တာကြီးဒေါ်ငဲကိုသွားပြောမှာငါဆုံးမဆုံးနဲ့ငါစီမှာဒေါ်ငဲအကောင်ကိုဥကြောင်ဆန်းအကောင်ကိုရှိပြီးသားနင်းနဲ့ခိုင်နေစီနင်းလောက်အောက်တမ်းကြအောင်နော်စောက်ကောင်မရဲ့နင်းသားသူများเจ้าနေလိုက်ပြောပြီးအောက်ဖက်လန်နေရကောင်မမဟုတ်ဘူးလားပွေလာပြောမနေနဲ့အတန်ဝါပန်းလူတွေတန်လူလိုဘာလူလိုနဲ့ပြောပြီးရင်ငါမပြောပါဘူးငါမလုပ်ပါဘူးနဲ့နေလာပြောပါလေယုံလားမယုံလားနင်းကနေမေးကြည့်လေအခုเจ้าမနင်းကိုပေါင်းမဲ့သူရှိလားမရှိလားနင်းကနေပြန်ဆန်းစစ်နော်စောက်ပွေပြောမနေနဲ့နော်နင်းကိုဘယ်သူမှမခေါ်လို့တောက်ကြမနေနဲ့နင်းကိုခေါ်တဲ့သူကခိုင်နေစီဖြူနေဝင်းဖြူပေါင်း2ယောက်ပဲရှိရလားငါသိပြီးသားပိုးဖာတယ်မငါလားနေလားငါကလေယောက်ျားရတဲ့ဒီလေဘသူစီကမှချူမစားဘူးနင်းသာခိုင်နေစီဖြူစီကချူစားလိုက်အောင်စောခန့်စီကချူစားလိုက်ကြော်ထုံးစီကချူစားလိုက်နေလေအဲ့အင်ကြီးတွေကိုလေနေအတင်းဝက်ခိုင်နေဆိုတော့ငါတို့ကကုန်တီးပြီးသားတိလားကိုအရန်မှန်တဲ့တိုင်းတက်ပြနေနေခိုင်နေစီဖြူစီကချူစားလေချူစားပေါ့အောက်ကဟာရင်းပြီးတော့မှချူစားရတာမလားနင်တို့မိန်းကလေးစက်ကောင်မဆက်ပြောရင်ပြောကြည့်တယ်နင်တို့နှိုက်နေကြဟာတာဟေးဟာတာဟာဖာတယ်မချူစီမအမြန်လာပြီးပြောရရှိသေးအိမ်ပိုင်တော်ရှိရကောင်မအမြန်စောက်ဖို့အမလေးပြောပါဦးမရှက်ဘူးလားဟွာပဲလေသူများစီကချူစားဖို့အတွက်အောက်ကဟရင်ထားတယ်မရမိန်းကလေးရှင်းမဲ့လှုပ်ယောက်ျားလေးနေပဲလှုပ်အဲ့ဒါပြူကြီးပြတာပဲတိလားနော်ဆောက်ပွေပြောနေပါနဲ့တတိရှင်တန်ဖိုင်နဲ့ပို့လိုက်နော်စာနဲ့ရိုက်နေနဲ့တိုင်ပင်ရိုက်နေနဲ့လက်ညောင်းနဲ့ပွေလို့ပြနေစိတ်ကကြည်နေရမဟုတ်နော်ဘာလဲတော့ငယ်ဆောက်ပွေပြောနေပါနဲ့ဖုန်းကြီးရောက်မှနေတဲ့ကပွေပြောနေစမ်းမှနေမယ်နားတော့ငါပြောလိုက်နော်တော်တော်ရွကြီးကျင်လာလားဟမ်အေးဒီလိုလိုင်းနေတေရောမှဆိုလို့ပြောလာရင်လေပြီးမှတေရင်တောင်းဝင်မင်းတော့တရားတေရင်လည်းလောင်းပေါ်မှာနေလေငါယောက်ျားဘာကောင်းမှန်နေအောင်ကြောက်လာခဲ့လေတမီးလေးစောက်ပူလေးပြောနေတယ်နင်းသားစက်ပယ်ရပြီးခိုင်နေစီဖြူလောက်တမျှခံနေရနော်နင်းသားခိုင်နေစီဖြူလောက်တမျှခံမျိုးနင်းသားအောက်ကဟာယူခံပြောမှနေချူစားနေရမဟုတ်လားငါလည်းမြင်နေနော်ခံနေရနော်နင်တို့ကိုနင်တို့ရမ်းနေပြီးပြင်းနေမထင်နဲ့နင်တို့ဆောင်ကြီးအုပ်ပြီးနိုင်နေရလားငါမြင်နေနိုးကင်နာတော့ငါအော်တော့အော်ဘူးလေစောက်ဖို့တွေပြောမနေနဲ့ကိုယ်ဆောက်ချောင်းကိုတီးနော်ပြီးတော့အောက်ကနေပြီးတော့ main ကလေးချင်းခံမရပြီးတော့နော်ခုနင်းခိုင်နင်းစီနင်းဟာနေတော့မစကင်ကဲမဝင်နိုင်တဲ့ဘဝဖြစ်နေအောင်နင်ကိုနင်တီးပေါ့ခွေးရလာဟောင်းမြမဟုတ်ဘူးနင်းနာငါနဲ့လွတ်အောင်မနေနိုင်တာလေနင်းရင်ငါအကြောင်းလားပြောနေမှာမဟုတ်ဘူးလားနင်းရင်ငါအကြောင်းနေလားပြောရလေနင်ကိုနင်တီးပေါ့နော်ငါမသွားခင်ကနေရနေချောင်းတွေကိုအကုန်လုံးကပျော်ပြီးစားတိလားနော်
ဆောက်ပူတွေပြောမနေနဲ့နော်နင်းအခုတောင်မှနင်းအိမ်နဲ့ကြောက်လို့နင်းဖုံးမခေါ်ရတာမလားပို့လာပြောငါလင်းတာပဲယူတာနင်းလို့ဆက်ပတ်မရအောင်တိလားနင်းသားဆက်ပတ်ရပြီးထူစီထည့်ပြီးတော့ဖာခန်းစားနေရနေတော့အိမ်မှာကားလေးတစ်စီးတောင်မရှိရလူတိုင်းသိတယ်ပို့တွေပြောနေမှာတဲ့ဆောက်ကောင်မှာတတိရှင်နင်းဖုံးတယ်ပဲပေးလိုက်နော်ဆောက်ပွေလာပြောနေနေဖေငါ့ဘာသူတိုင်းနိုင်မတိုင်းနိုင်ရေးမရှိဘူးငါတိုင်းတာတော့မှပြော်သေးရတိလားငါကငါယောက်ျားချစ်တယ်လေငါယောက်ျားလေးချစ်ခင်ရတယ်ငါတဆွေတစ်မျိုးလုံးလည်းချစ်ခင်ရတယ်နင်းလုံးမျိုးသူများတယ်မလားစကင်ကဲလေးလိုချင်တာတော့သူများပတ်ပြီးလုံးခံရတော့ကောင်မမဟုတ်လားပြောနေနေဆောက်ကောင်မဖိလုံးမနော်ယောက်ျားလေးစီရတယ်လိုခံမင်းကလေးစီရတယ်လိုခံအကုန်လိုတာခံပြောမှလေစကင်ကဲတွေပါဝယ်ပြောမှတည်မလားအဲ့လိုမျိုးလာပြီးတော့တုံးနိုင်တဲ့ကောင်မမငါစပက်ရလို့လင်းနောက်လိုက်ပြီးတာငါယောက်ျားလောက်တာခံရင်တော့လိုက်ပြီးတာနင်လိုမျိုးနော်ချူစားဖို့လူတကာပတ်ပြီးလူတော့ခံတဲ့ကောင်မမဟုတ်မန်လေးတောင်းကြီးလာခဲ့လိုက်မန်လေးတောင်းကြီးလာခဲ့လိုက်နင်းကိုယ်ပါခေါ်ခဲ့နင်းမှာပတ်သက်သမျှလူကြီးအကုန်ခေါ်ခဲ့လို့ရတယ်နော်ငါယောက်ျားလေးနဲ့မိန်းကလေးမဖြစ်ချင်ငါမိမပြောရရင်ငါနားထောင်နေရနော်ဒီစိတ်ငြိမ်းနေရအပတ်သက်ရှိရင်ကြိုက်တာခေါ်ခဲ့လို့ရတယ်နော်လုတ်ဆွဲတာဆွဲရင်ဖြစ်ချင်ရတယ်ခန်းမှာယူခဲ့လို့ရတယ်သဘောပေါက်လားနင်းနဲ့ထင်ကိုပြစ်တက်ပလိုက်လို့ရတယ်စောက်ကောင်မမင်းကလေးချင်းဖြစ်တာမလို့ငါငြိမ်းနေရနော်အေးငါမိမအဲ့လိုကြီးလာမပြောနဲ့ငါမကြိုက်ဘူးငါမိမဖာလင်မမဟုတ်ဘူးငါတယောက်တည်းပဲငါတယောက်တည်းနဲ့ပဲနေရနေရတော့ပတ်ခံနေရလို့သူပြောဘူးရဲ့တခါမိမရင်ပြောလားဘသူတွေပြောအောင်သူများရောအကုန်လုံးပြောနေကြနော်အကုန်ပြောရပဲတီးဦးပဲတီးယောက်ျားနဲ့တီးတမအကုန်လုံးလာပြောနေရဟုတ်ပါပိုပြောနေပါနဲ့ဖာလေမရဲ့နင်းခိုင်းနေကြည့်ပြုံးနဲ့ခန့်တာငါတည်းမဟုတ်ဘူးငါတောင်မှသူများပြောပြလို့ငါကြည့်မိတာသိလားနော်သူများပြောပြမှငါနင်တို့လုံနေတာကြည့်မိတာဆောင်းကြီးအုပ်ပြီးတော့ငါတို့ကလေးမောကနေထိုင်ကြည့်နေတာနင်သာမသိရနော်ပြီးတော့အဲ့ဒါကိုကြည့်တဲ့သူကယောက်ျားနော်နင်နဲ့တည့်ရသူတောင်ပါခြင်းနော်ဟုတ်ပါနော်ကုံလုံးနော်ငါနဲ့ငါယောက်ျားနဲ့မရခင်ကနေချောင်းနဲ့ကုံလုံးဘသူနဲ့နေကုံတိပြီးတော့နင်ငါနဲ့ငါယောက်ျားနဲ့လိုက်မပြေးခင်နော်ငါတို့ဖုံးမမိခင်ကနေကနင်းဆောက်ကြောင်းကိုတိလို့နင်းကိုခင်ကြောမှာပေါင်းတော့တာအမလေးကြောက်လိုက်တာအမားတို့ကလေဆောင်းလာကျွင်းတော့အိုးဝေလင်းလာကျွေးဟာလေဘလို့လို့လောင်းတော့ရှာလို့ရပါမလဲဆောက်ပြီလို့မဆောက်ဖာတယ်မှာငါယောက်ျားကိုဆဲကြမလို့နော်ဆောက်ပတ်ရပြီလူကနဲ့ပတ်လိုးခံမှာငါယောက်ျားလာဆဲကြမလို့နေတတိရှင်နေဖုံးခေါ်ပြီးနေအမေကိုပေးတတိရှင်ဖုံးခေါ်ပြီးတော့နေအမေကိုသွားပေးလိုက်အေးနေဘယ်တော့ငါပြောရလဲဆိုအတိအကျပိုင်းဆို8လပိုင်းနဲ့9လပိုင်းကြားမှာငါတို့ပိုရီပြောမနေပါနဲ့နင်းပိုရီပြောမနေနဲ့ဘယ်နေ့လာမှလဲတာနင်းဘယ်နေ့လာမှလဲတာပြောလိုက်ငါသူတို့ဘယ်နာမှမမတ်မိဘူးလို့ငါမပြောငါခင်ကြောက်ကိုပြောခနဲ့နင်းတတိရှိရင်လာလိုက်ပါအေးရတယ်မန်းလေးတောင်းချင်နင်တို့ပြောရဲ့ရွှေကျင်အကိုရတာနင်းလာခဲ့လိုက်နော်ဟုတ်ပြီလားနင်းနဲ့ပတ်သက်တဲ့လူတွေအကုန်ခေါ်ခဲ့လို့ရတယ်နင်းကလည်းဘာခိုင်းရပဲဖြစ်ဖြစ်အကုန်ခေါ်ခဲ့လို့ရတယ်တွင်ကားနဲ့တိုက်တယ်ကားနဲ့တိုက်တက်တာခံရှင်လားနော်နင်းကိုများတော့တက်ပြီးတော့အိမ်အောင်မြုပ်ထိုင်တာဘယ်သူမှဆောက်ကမှတတိရှင်ဖုန်းနဲ့ဘာကြီးစော်ပိုတော့ပွေလာပြောနေတယ်နော်ငါနင်းကိုပြောနေလေငါနင်းကိုပြောနေလေနွေးနေကူကိုချစ်လေးနေပွေပြောနေတယ်တင်းငါနေရပြောပြီလေနင်းကနေမလာရဲ့နော်နင်းကနေရပြောနေပြီနင်းကနေမလာရဲ့လေစကမရေနော်အဲ့ဆောက်ပွေပြောနေတယ်စကောက်မဖြစ်လုံးမဖြစ်တယ်လုံးမနော်အေးနင်းစင်ပြေနေရာကိုချိန်လိုက်နေနင်း brother ကြီးနင်းရဲ့ညီနောင်တွေပါမယ်ဆိုလို့ရှိရင်လည်းရပါတယ်ငါတို့ကအကောင်သိရင်တော့2ကောင်ပေးမှာပဲငါရောသဘောပေါက်လားမသိဘူးလက်တီးသွေးထားတယ်မိမကျင်တော့မလုပ်ချင်ဘူးယောက်ျားချင်းပဲခေါ်မိမကြီးတော့မလုပ်ချင်ပါဘူးနင်းလည်းငါမိန်းကလေးလည်းနိုင်မကျင့်ချင်ဘူးသိရမလားနင်းကောင်ကြီးနင်းကိုရီနင်းမတဲလို့ပြောတာမဟုတ်ဆောက်မြင်ကလို့ကိုပြောတာယူသားမတဲလို့ပြောတာမဟုတ်ဆောက်မြင်ကလို့ပြောတာဒီလားနင်းဆောက်ချင်တိလို့ပြောတာနော်ဟုတ်တယ်လေသူကတင်တူတယ်အင်တူလေဖြစ်တယ်နော်နေကဘယ်လိုမျိုးလေမွဲတေပြီးတော့မင်္ဂလိချင်းခံမှာတည်ရမလားသူများအဲနဲ့ကောင်မှမုံမင်္ဂလိစီပွေလာပြောမနေနဲ့နော်နင်းเจ้าနင်းတီနင်းတို့လောက်တာအကုန်လုံးတစ်ခန်းလုံးနော်အပြင်မှာလာပြီးတော့အလုပ်ချင်တာလားနော်เจ้าမှာတော့ပြောပြရမလားနင်းအเจ้าကြိုက်တယ်လို့လှုပ်လို့ရရယောက်ျားပိုရီပြောင်းနေပါနဲ့ဘာအောင်ငါကြောင့်နင်းသူများအောင်သာလိန်လို့ရရင်ရမှာနင်းကိုနေလိန်လို့မရဘူးတိလားနင်းเจ้าကောင်းမှာပိုရီလာမလုံးနဲ့လိုင်းမော်ရှင်းကျင်တာလားအပြင်မှာရှင်းကျင်တာလားเจ้าမှာရှင်းကျင်တာလားကြိုက်တဲ့နေရာမှာရှင်းလားငါအောင်နော်ဆောက်ပိုရီလာလောက်ပြနေနေတိလားနော်နင်း
နော်နေအချမ်းကိုတိတ်ပြောချင်လို့ပြောတာမဟုတ်ဘူးတီးဘဲနဲ့ခင်ခင်ကြော်ခန်းနေရမှာဆိုလို့ပြောတာတိလားနေကိုမြန်ရှင်လို့ပတ်ကိုပိုးရီလာပြောနေတာငါ့ကိုတိလားနေကိုပတ်သက်ချင်လို့မြန်ပတ်သက်တဲ့ထင်းနေရလားခင်ခင်ကြော်နေနဲ့ပေါင်းပြီးတော့ခန်းနေရမှာဆိုလို့ငါတငယ်ချင်းခန်းရမှာဆိုလို့နေကိုပြောတာနော်ဟာတာဟေးဟာတာနင်းမေကိုလားပြောပြရမလားနင်းဘဲမနင်းမေကိုမပြောပြရင်တော့မှငါတော့ငယ်ကိုတော့ပြောပြပြရမလားနင်းဆောင်မှာဘလို့နင်းကိုနင်းတည်ရနော်ငွေကျူးကီယာနင်းထက်တာလို့မနာလို့ဖြစ်တာလေနင်းကုန်တည်ရပို့လာနော်နင်းကိုလူငါတက်ပြီးတော့အလောင်းဖြောက်ပြဖို့တောင်မှငါတို့မှငွေအင်အားလုံလောက်ရှိတယ်အပိုးလာပြောနေတဲ့ဆောက်ကောင်မကိုချောင်းကိုတိနော်တိတ်မဟုတ်လေလေဝင်ကျူးရသူ့ကိုသူလာရတဲ့မှာပေါ့ तू ကလာရလေပြန်ညောင်ကျူးရဘလို့ပြောရဆိုငါအဲ့ဒါကြီးမပြောပြရသေးဘူးနော်ငါခင်ကျော်တယောက်တည်းနေနဲ့ပေါင်းပြီးတော့ဖြစ်သွားမှာဆိုလို့ငါခင်ကျော်တယောက်တည်းပဲနေသူများကိုထိုးချတတ်တာဒီလိုခင်ကျော်တယောက်တည်းကိုပဲပြောပြထားဝင်ကျူးကီယာဆောက်ရင်းနေနဲ့မပေါင်းလို့နှင်းချောင်းကဝင်ကျူးကီကိုဘာမှပြောမအမလီဟဲနိုင်ငံသားမှာလှုပ်လေးသွားလှုပ်ပြီးတော့ဟိုဟာဗာလဲတက်လာမှာတိန်း560လောက်လေးရတာဘဝကြီးမှန်တာအံ့ဟောစရာကောင်းတယ်နော်ငါဖေးရတနစ်ဝင်နော်နေတို့မိသားစုတအိမ်လုံးတောင်မီးရှို့ပြီးတက်ပြလို့ရတယ်နော်တနစ်စာဝင်ငွေတယ်နဲ့နေဟာဘေးမရှိသူကတော့ဘေးပြောမှလေအဲ့ဒါတွေကနင်းရင်ပြောရလားငါရင်ပြောရလားနင်းကိုနင်းတည်ရလीနော်နင်းကဘေးပြောမှလေနင်းမရှိမှမရှိတာနော်လာကြိုးတောင်မှအမြဲတမ်းအိုးဝေစုပ်လေးပေါ်ကနေပြီးနင်းအမေကလာကြိုးရပြီးတော့ဘယ်တော့မှတည်ရမလားအပတ်တိုင်းဘယ်တော့မှမုံမပို့ဘူးလေပြီးတော့မုံပို့ကလည်းပို့မှပို့တာပဲပို့မှတော့တည်ရမလားတယောက်စာပဲမိခုနေရဆိုတော့ဟာတာဟေးဟာတာကောင်းမနင်လာခဲ့လိုက်တော့နင်ဘယ်ဦးလာမှလဲတာပြောလိုက်တော့အပိုးရီလှဲ့ပတ်ပြီးပြောနေနေနင်ဘယ်လာမှလဲတာပြောပိုးရီလှဲ့ပတ်ပြီးပြောနေနေမောတယ်နင်ဘယ်လာမှတော့တာပြောလိုက်